မင်္ဂလာခင်ဗျာ Canon Plus ရဲ့ဖန်တီးသူတို့အမှတ်တရအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေ။ကျွန်တော်တို့ဖန်တီးသူတို့အမှတ်တရအစီအစဉ်ကဆိုရင်တော့ Canon Plus မှာပြသနေတဲ့ series တွေထဲကဒီ series ကိုဒါဖန်တီးခဲ့နေရမှာနောက်ကွယ်ရနေပြီးတော့အမှတ်တရတွေအဲသူတို့တွေဘယ်လိုမျိုးကြိုးစားခဲ့လဲဆိုတော့အဲဟာတွေကိုကျွန်တော်တို့ဒါမေးမြန်းပြီးတော့တင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။ဒီတစ်ခေါက်ရဲ့ဖန်တီးသူတို့အမှတ်တရအစီအစဉ်ကဆိုရင်တော့ Canon Plus ရဲ့ကိုပိုင်ဖန်တီးမှုဖြစ်တဲ့ရင်ထဲကျွေတဲ့ကျဲဇလန်းတဲ့ကတရုတ်ဆောင်တွေကိုဒီတစ်ခါမှာဆိုရင်တော့မေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာ။ဒါရင်ထဲကျွေတဲ့ကျဲတဲ့ကတရုတ်ဆောင်တွေကိုလည်းကျွန်တော်ဖိတ်ခေါ်ထားတာဖြစ်ပါတယ်ခင်ဗျာ။ပထမအဆုံးအနေနဲ့ဒီဟာတရုတ်ဆောင်တွေပြည်သက်ကိုအရင်မိတ်ဆက်ပေးပါမယ်ခင်ဗျာ။မင်္ဂလာပါခင်ဗျာ။ကျွန်တော်နာမည်ကကိုကုံဖြစ်ပါတယ်ခင်ဗျာ။အာဒီရင်ထဲကျွေတဲ့ကျဲဇလန်းတွေမှာဝေယမင်းနေရာနေပြီးတော့ပါဝင်ထားပါတယ်ခင်ဗျာ။ကီတီခိုင်ဝင်းမှာကျွန်တော်တော့မက်သဲမှာနေရာနေပါဝင်ထားတာဖြစ်ပါတယ်ရှင့်။ဆမ်မင်းထုတ်ပါ။ကျွန်တော်ဒီကားထဲမှာဇော်ရဲထိုင်နေရာနေပါဝင်တရုတ်ဆောင်လာပါတယ်။အော်အလုံးမင်္ဂလာပါညီမတို့နိုင်တွေပါညီမတို့ဒီကားမှာနယ်လီနီယာနေပြီးတော့ပါဝင်တရုတ်ဆောင်ထားပါရှင်မင်္ဂလာပါရှင်ညီမနာမည်အင်ဂျင်ဖူပါဒီ series မှာတော့ချောနုငယ်နေရာနေပြီးတော့ပါဝင်တရုတ်ဆောင်ထားပါတယ်မင်္ဂလာပါဝန်ဝမ်းပါ smoke rider နေရာနေပြီးတော့ပါဝင်တရုတ်ဆောင်ထားပါတယ်မင်္ဂလာပါဖုန်းရပါကျွန်တော်ကဒီရင်ထဲကျွေရဲ့အချိန်မှာဖြုံးညင်အဖြစ်နဲ့ပါဝင်ထားပါတယ်ခင်ဗျဟုတ်ကဲ့ပါဆိုတော့အဲကျွန်တော်ဒါဖန်တီးသူတို့မှတ်တရားစီစဉ်ရဆိုတော့ဒီ preparation စလုပ်ထဲကနေပြီးတော့ဒီ series ကိုဘယ်လိုမျိုးစူးစမ်းအားထုတ်ခဲ့ရလဲဆိုတော့ဒါ main main အစီအစဉ်ပေါ့နော်ပထမအဆုံးအနေနဲ့ဒါကျွန်တော်တို့ဟိုးဟိုးအရင်ဒီ series ကိုဒါတရုတ်ဆောင်မယ်ဆိုတော့အဲ့လက်ခံခဲ့ရတဲ့အဲ့အခြေအနေကစပြီးတော့ကျွန်တော်စပြီးတော့သိချင်ပါတယ်ပထမအဆုံးအနေနဲ့ကိုကိုအနေနဲ့ဒီ series ကိုဘယ်လိုဖြစ်လို့လက်ခံပြတာလဲဒီဇလန်းလေးအကြောင်းရောအမြင်လေးပြောပြပြပါခေါ့ဗျဟုတ်ရိုက်မယ်ဆိုတော့ဒီဇလန်းကိုအရင်ပြီးတော့ကနေ black ကနေပို့ပြီးတယ်ပေါ့နော်ဟုတ်ကဲ့အခြေအနေမှာဒီဇလန်းဒီဇက်ကားရဲ့ပုံစံကကိုဖြစ်ပြနေတဲ့ပုံစံလေးကိုသူကဟိုအမှန်ပေါ့နော်အကောင်းဘက်ကိုဟိုပရိသတ်ကိုပို့ပြီးတော့ဟို message ပေးခြင်းတဲ့ပုံစံမျိုးတွေပါတယ်အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်ပို့ပြီးတော့ရိုက်ခြင်းစိတ်ရိုက်ဖြစ်တာပါခင်ဗျဟုတ်ဟုတ်ကဲ့ဟုတ်ဆိုတော့ Mackie อ่ะဆိုရင်ဒီဇလန်းတွဲမှာဆိုပထမအဦးဆုံးနေねကိုယ့်ရဲ့ဒါ debut series လို့ပြောရတယ် MC ဘဝကနေပြီးတော့မှဒါတရုတ်ဆောင်ဘဝကိုပထမအဦးဆုံးဒါ debut လုပ်ရတယ်ဆိုတော့ခန်းစားချက်လေးပြောပြပြခင်ဗျကွန်ပြောတာကိုပဲဆက်ပြီးတော့ပြောရမယ်ဆိုရင်ဒီဇကားကပေးခြင်းတဲ့ message ကြီးကဟိုကိုယ့်ရဲ့အခုရှိနေတဲ့လက်တွေ့ဘဝနဲ့အရင်တက်ထက်တည်းကြားရပေါ့နော်အဲ့ချက်ကလည်းအဲဒီဇလန်းတွဲမှာရိုက်ဖို့အတွက်ပေါ့နော်အင်အားတစ်ခုဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ရဲ့ character ကကိုယ့်ရဲ့အပြင်ဘဝမှာအခု MC မလုပ်ခင်တော့ Quad TV channel က host ကိုအဲ့လိုသတင်းတောက်တွေပါတယ်လေကိုကလုပ်ခဲ့ရတာဆိုတော့အဲဒီဇလန်းကိုရိုက်ဖို့ပြောတယ်ဟာဒီဇလန်းကမကင်နဲ့ဆိုလုံးဝ Quad TV ပဲဆိုတော့ပြူကြီးပေါ့ပေါက်ကလည်းစိုးသေးတယ်ဟုတ်တကယ်တော့ပေါက်တကယ်တော့ပြင်မပေါက်မစိုးပါဘူးသဘောကောင်းပါတယ်အဓိကပေးခြင်းတဲ့ message လေးကပြောမယ်ဆိုအားလုံး၄ခုတော့ပြောလို့ရတာပေါ့နော် media ပါမယ်ပြီးရင်အမ်ဒီအနုပညာရှင်တွေရဲ့တကယ်ဘဝပေါ့နော်သူတို့ရဲ့ရှင်သန်နေရတဲ့ဘဝဒါလည်းတကယ်အခုကြုံနေရတဲ့အခြေအနေပဲပြီးရင် fan တွေပေါ့ fan တွေရဲ့အားပေးမှုကြောင့်ဒါအနုပညာရှင်တွေဘယ်လိုဖြစ်ပြီးရင်ဒီအနုပညာရှင်တွေကို supportive ပေးတဲ့သူတွေကအားလုံးထဲမှာလုပ်ငန်းရှင်တွေဆိုတော့များပေးနိုင်တာပေါ့နော်ဒါပေမဲ့ fan တွေကလည်းအရန်အားပေးနိုင်တဲ့သူဒီထဲမှာ media ကလည်းအရန်ကိုကောင်းမွန်တဲ့ခန်းကဏ္ဍပါတယ်ပေါ့အဲ့လိုမျိုးချိတ်ဆက်ထားတဲ့ဇာတ်ကားကပြောမယ်ဆိုရင်ဒါကိုမြင်မှုသမျှထဲမှာဆိုရင်ပထမအဦးဆုံးကိုပြောလို့ရတယ်ပေါ့နော်ကိုလည်းဇလန်းတွေအများကြီးချိန်နေရအဲ့တော့ဒီအတွက်ကြောင့်လည်းဒီဇာတ်ကားမှာပါဖြစ်တယ်ပြီးရင်အဲ့ဒီအချက်လက်တွေပေါ့နော်အဲ့ချက်လက်တွေကကိုအများကြီးဆွဲဆောင်တာပေါ့ဟုတ်နောက်ထပ်အနေနဲ့ကိုဆမ်းမင်းဟိတ်ကိုဆမ်းမင်းဟိတ်ကိုဟိုစာမေးချင်တာရှိပါခင်ဗျာဆိုတော့ဒီ series ကပထမအဦးဆုံး series ဒါမသိဘူးပထမအဦးဆုံး series တော့မဟုတ်ဘူးခင်ဗျာဒီ Canon Plus နဲ့ရိုက်တာတော့ပထမအဦးဆုံး series ခင်ဗျာဟုတ်ဟုတ်ဆိုတော့ခန်းစားချက်လေးသိချင်ပါတယ် Canon Plus နဲ့ပထမအဦးဆုံးဒါရင်ထဲကျွေးကျဲဇလန်းတွေမှာတရုတ်ဆောင်နေနဲ့စပြီးတော့ Canon နဲ့အချိန်တော့ကစပြီး Canon နဲ့ကကျွန်တော်အတိတရောက်လာပြောဟိုဟောင်းနဲ့မင်းကိုကာရီတာတစ်ခုနဲ့တွေ့တာရဲ့အဲ့ဒီမှာအကျန်းစင်ဟာကျန်စစ်ဘာလို့ကလေးဒါအင်းလဲပေါ့ဘာကျွန်တော်လဲကျန်စစ်ဆိုတာ fighting game တွေပြနေလိုက်ဟုတ်တယ်ဘာလို့ကျွန်တော်အရင်တော့ရိုက်ပြီဆိုရင်ဟိုရီးသားထားမယ်ဆိုလဲသူများနောက်ပါသွားတာလို့အများနဲ့ကြင်နေရကောင်းရိုက်နေရတော့ဟာဒီကအကျန်းစင်ဆိုတော့ရှာမရိုက်မယ်ကောကြာလဲပြီးတော့ကန်စတီမာဝင်လဲဝင်ခိုင်းရောအာကျန်းမယ်ဆိုကြိုက်ွာပြီးတော့ကာရီတာလဲတခုကဟိုစဉ်းမကောင်းဒီကောင်ကဒီကောင်ကဘာမျိုးလို့အတန်ကရှော့ပါလဲ။ပြန်ပြန်တဲ့ချိန်မှာအတန်ကပြင်းနေရဲ့။ character ရပါအပြင်မှာတော့အဲ့လိုမဟုတ်ပါဘူး။ငါအပြင်မှာတော့အဲ့လိုလိုမျိုးပြောလို့ပဲ။အပြင်မှာတော့အဲ့လိုလိုမျိုးမရဘူးလေ။ဘာလို့ဆိုတော့ဒီထဲမှာကျတော့ဒီ character ကြီးကဟိုငွေအတွက်ပဲကြည့်တဲ့လူမျိုးဗျာ။အဲ့လိုကိုယ့်အတွက်ပဲကိုကြည့်တယ်။အဓိကကိုယ်အစဉ်ပြင်ပြီးတော့ကျန်တဲ့လူဘာဖြစ်ချင်ရဖြစ်တိတ်တော့ခေါင်းနဲ့မထည့်လူမျိုးဆိုတော့ character ကြီးကတမျိုးကြီးတော့မိုက်တော့မိုက်တယ်။ပြီးတော့ကျွန်တော်ဒီ character ကိုမလုတ်ခဲ့ဘူးတဲ့အတွက်ဟိုလုတ်ချင်တယ်ပါကျွန်တော်အဲ့လိုကျင်းကျင်းနဲ့နဲ့လောက်ရမှာဆိုအရန်အားပါတာအားပေါက်ခွဲလွတ်ပြည့်အဲ့လိုဆိုအရန်ကြိုက်တယ်အဲကျွန်တော်မရတော့မကြိုက်ချင်မကြိုက်တာじゃသူနဲ့လူရလာကျွန်တော်တိတ်မလုတ်တော့လူကသူ့ရှိရ
ဒါပေမဲ့သူတို့ရည်စားတာပြောတာဟိုသမီးသားလည်းပြောသေးတယ်တော့အရင်ကြည်ကျင်နူကတော့တိတ်မရှိတော့တွေ့ရနဲ့တတ်နေအာတတ်နေရများတယ်ကြည်နူးခြင်းလေးကြည်နူးခြင်းတော့ request တော့ပါတယ်စီဇန်2မှာစီဇန်2လည်းလာတော့မယ်ဆိုတဲ့အတွက်ကြောင့်မလို့စီဇန်2မှာဟိုရိုးတဲ့ scene လေးထည့်ပေးပါလို့အဲအဲ့ဒါတော့ပြောတော့ဟိုဆိုဟိုရည်စားတာပြောတာဘာမှမလိုလိုက်ကောင်အဲ့လိုပုံစံဖြစ်နေအဲ့ဒါကိုရှိရအောင်နော်။ဟုတ်ဆိုတော့ဒီဘက်အချမ်းကတော့ဟိုဒီ series မှာပထမအဆုံးတွင်နဲ့တရုပ်ဆောင်ရတာဘယ်သူတွေများရှိမှန်းမသိဘူး။ကျွန်တော်နှစ်ယောက်လုံးပေါ့နော်ဆိုတော့ series မှာပထမအဆုံးတွင်တရုပ်ဆောင်ရတဲ့အခါမှာခန်းစားချက်လေးပြောပြပါခင်ဗျာ။ဟုတ်ညီမပထမအဆုံး casting ဝင်ကြရဲရလေဒီချွန်နုငယ် character နေရာနေပဲစပြီးတော့ casting ဝင်တာပေါ့နော်။အဲ့ရလေသူ့ရဲ့ချွန်နုငယ်ဆိုတဲ့ character လေးကိုဖတ်ကြည့်ကြရတယ်အရင်လူချင်းနဲ့အရင်ရချင်းခဲ့တာပေါ့နော်တကယ်တကယ်ရလာတဲ့ခါမှာလေလို့လုံနိုင်မှာမလားလို့စိုးရင်ခဲ့ရတဲ့အပိုင်းတွေတော့ရှိရဲ့ဒါပေမဲ့တော်တော်လေးတော့ကျင်းနေပါတယ်ကျင်းနေပါတယ်ကိုယ့်ရုပ်ကိုဒါ TV screen မှာမြင်ရတဲ့ခါမှာတော်တော်လေးအားရပါတယ်ဟုတ်ကဲ့ပါဆိုတော့ဖုန်းရလည်းပြောပြပါခင်ဗျအဲကျွန်တော်လည်းအဲ့လိုပဲ audition မှာ casting ဝင်တယ်ပြန်လို့ကျွန်တော်ရတဲ့ character ကျွန်တော်ပေးရ Harry ရဲ့ character script မှာ Harry dialogue က၄ဘိုက်လောက်နေပါ။အင်း။ဒါပေမဲ့အရှိပဲတော့အဲဒေါ်ရိုစီဂျွန်နဲ့ရံဖျက်ရတယ်ဆို။အဲကျွန်တော်ကြက်တော့ကြက်လိုက်တယ်။ဟုတ်။ပြီးလိုက်ပြီးရောတကယ်ကန်ဆယ်တော့ဝင်ကျွန်တော်အရင်နဲ့အကုန်မေ့ပါ။တကြောင်းလုံးမေ့ရော။အဲ့လိုပဲဆက်ပြောလိုက်တယ်။ငုံအပြင်းနဲ့ပြောလိုက်တယ်ပြီးရင် sorry ပါကျွန်တော်မေ့ပါ။အဲ့ရရနောက်တစ်ကြောင်းဆို။အဲနောက်တစ်ကြောင်းဆက်ပြောတယ်။ sorry ပါကျွန်တော်မေ့ပါ။အားအေးမှာကျွန်တော်လုံးဝဖြစ်နိုင်အောင်ထင်တယ်။စိတ်ကအဲ့လိုလုံးဝရှော့ချတယ်။ဒါပေမဲ့ကန်ကောင်းခြင်းတော့ဖြောင်းကြီး character က dialogue နည်းနည်းနဲ့action များများလောက်ရတဲ့ character ဖြစ်ဒါပေမဲ့ပြောရင် character မှာကျွန်တော်တော့ခက်တာတခုရှိတယ်ကျွန်တော်ကအဲ့လိုပြရမခက်တာကျွန်တော်အပြင်မှာလည်းအဲ့လို design ညင်ညင်ကြီးညင်တယ်ဟုတ်တယ်အဲ့တော့အဲ့ဒီတည်းမှာတခုခုဆိုပြရခက်မှာကျွန်တော်ဘာလုပ်အောင်လုပ်ပြောကြောင်ပြောက်အဲ့အဲ့ဟာတခုတော့တော်တော်ခက်တယ်ကျွန်တော်တော့အဲ့လိုပဲသူများကြီးလိုက်ကြည့်အဲ့ဒီဘယ်လိုပြရခက်လဲလိုက်ကြည့်ပြရခက်တယ် inspire လုပ်ပြတယ်ဟုတ်ပြရတယ်နားနဲ့ဟမ်ဘယ်လိုပြရလဲဘယ်လိုပြရလဲဆိုတော့ခုနကတော့ casting အကြောင်းပြောတော့ပေါ့နော် casting တော့အမှတ်တရလေးရှင်ပြောပြပါကက်စင်တော့ကဘာလို့ဒီမောင်လာခြင်းတင်လဲညမဝင်တော့ကကြတော့ကိုဖြိုးညီကိုဗာလဲကော်ဖီဆိုင်မှာအဲ့လိုရင်ဖွင့်ရတဲ့စီးကိုညမကက်စင်ဝင်ရတာအဲ့တခြားလုံးကလည်း A4 နဲ့နှစ်မျက်နှာအပြည့်ရှိရဲ့အဲ့နှစ်မျက်နှာအပြည့်လုံးကလည်းကိုဖြိုးညီပြောမပေါ့ညမပြောရရင်ရှိပဲတော်တော်လေးကြက်လိုက်ရတယ်တော်လေးကြက်လိုက်ရတယ်အဲ့ဟာကိုပြောနေကြတဲ့ချောနှုငယ်ဖြစ်နေရတာတော့မသိဘူးစစားရအများကြီးပြင်မယ်လေချောချောမမပြောနိုင်ခဲ့တော့เนาะဆိုတော့ဒီရက်ကကြ dialogue တွေများကြော်ပြီးတော့ပြောပြလိုက်တယ်ကိုမှုနဲ့ကိုကပြောပြလိုက်တယ်ပြီးကျွန်တော်အဲ့လို audition နဲ့ casting နဲ့တခါမှပြန်ဘူးဟောဒါပထမအဦးဆုံးဟုတ်တယ်အဲ့ပထမဆုံးပြန်တယ်ကျွန်တော်အဲ့မှာကျွန်တော်ကြည့်မယ်ပြည့်တယ်ကျွန်တော်လက်ဟုတ်ဟုတ်ပြီးတခါမှအဲ့ experience မရှိအောင်အရင်လက်ပြီးတော့ဘာပြောအောင်လုပ်လို့ရတယ်အဲ့ final casting တော့လည်းဝန်ဝန်နဲ့ဟောဖြစ်ရဝန်ဝန်အမှန်ကန်နေကြက်ပြီးမဟုတ်ဘူးကျွန်တော်ဘာမှမလုပ်တော့ကျွန်တော်ไปๆๆนะเว้ยโอเคเซมิออเลยเนี่ยเราวันๆอ่ะเลยคุณน่ะแคสติ้งมางัวได้คันนี่ไปสออ่ําแต่อย่าเลยเปล่าๆโอเควันก็อซ้อยောက်เลยเนาะอซ้อยောက်ပြီးไอ้อาชีပြောอย่าคณะๆล่ะขอได้คณะนี้คณะนี้ยังชื่ออ่ะพระมังสงวนอย่ารอช้อนุ่งไงหาเนี่ยวินอ่ะกูพูญีเนี่ยอันนี้ตัวเลยญาติเลยยัดไปล่ะตัวถ่ายซ่องเนี่ยวะตัวบ่ามาไม่รู้อย่าคณะนี้คณะนี้คณะซ้าไม่ได้โมว่างัวอ่ะแหละวะเนาะอันเนี่ยต่อบาบีเลยอ้านน่ะได้ผิดเฉยอ่ะผิดဆိုပြီးတော့ဝင်ฉะသွားရောနှာခေါဝင်လိုက်ရယ်နောက်ကြတော့တစ်ခါနောက်တရတစ်ခါဟုတ်တယ်နောက်ခေါကြတော့ခဏလေးလည်းမပြန်သေးနဲ့အောင်နဲ့တခြားလှုပ်ခိုင်းချင်တာရှိရေပေါ့နော်အဲ့ဟာပြပြလိုက်ရင် character ပေါ်သွားမလားမသိအဲ့ဟာလှုပ်ပြဆိုပြီးတော့ထင်လို့ထင်လိုက်တယ်အာငါလို့ဒီချောနှငယ်တော့မဟုတ်လားငါဒီဟာလှုပ်ပြလိုက်တာနဲ့ပါမယ်ထင်တယ်ဆိုထင်တဲ့တိုင်းအဲ့ဟာပါွားဟုတ်ဒီဘက်ချမ်းဟော casting တော့အမှတ်တရရှိသေးလား casting တော့အမှတ်တရကျွန်တော် character နှစ်ခုလောက်ခိုင်းတယ်နှစ်ခုကဒါဟိုတကူကကြတော့ဟိုမင်းသားဒီရဲ့ဒီဇက်ကောင်နဲ့မင်းသားပုံစံပေါ့ဒါပေမဲ့ကျွန်တော်အဲ့ဒါမကြောက်ဘူးအဲ့ထက်အဲ့ဒါကတော့အဲ့ဒါကကြတော့နည်းငိမ့်နေအဲ့ဒီကျွန်တော်ကလို့လှုပ်တဲ့နေရာကိုပို့ကြတယ်အဲကျန်းနေအကျန်းနေကျန်းနေအဲ့လိုဆိုသူကဒုတိယခါကျမှဇော်ရိုက်လိုက်လောက်ခိုင်းအော်ဖတ်ကြည့်တယ်ဖတ်ကြည့်တော့အော်မိုက်တယ်ပေါ့အဲလှုပ်ကားမယ်ဆိုတော့ဗျာကိုယ်ကွင်းဖြစ်သွားပြီကကက်စင်လောက်လိုက်တာဟုတ်တယ်ဒါပေမဲ့အဲ့လိုတီမရီတွေကြအနီရိုစီကြအဲ့ဒီမျက်ကြည့်ကြအောင်နော်လဲလောက်အော်သူစီကလည်းအများကြီးတော့ရလိုက်တယ်အစာပိုင်းတော့လေနည်းနည်းတော့ကြောက်တယ်ကြောက်တာတော့မဟုတ်ဗျာတစ်ခါကျရင်ဟိုဘာဖြစ်ကိုစီနီယာလည်းဖြစ်တဲ့အတွက်ကြောင့်လေဟိုရှိန်နာရှိန်နာလည်းပါတယ်ပြီးတော့သူတို့လေးစားတာလည်းပါတော့ဂျိုင်းကူးရေးကြမှာဆင်ပြေသွား
เออตะชาตุริยาดาเดบิวซีรีส์นี่เนี่ยเนาะเอาพี่ตัวกลับมาแกนัพลัสอ่ะปฐมอุ้งฉิ่งเล็ดด้วยอ่ะป่ะเนาะดีอ่ะส่วนแนนอิงกรีเยโกก้องเยพี่ตัวกลับมาวงวันอ่ะจ้ะแล้ว6ซีรีส์มาปาแก่ป่ะเนาะสรุปไอ้คาแรคเตอร์นี้เนี่ยบลูกว่าชาหมู่ชื่อเลยแล้วแต่กลับมาบลูမျိုးดีโลမျိုးคาแรคเตอร์อติเนี่ยเนี่ยปาวินในคามาบลูคันซ่าเลยป่ะเนาะแนนอิงกรีอ่ะซะเปียวอะมันน่ะပြောอย่างไอ้หลูเนเน่นานอมงซงมาตะแกเมนอมงซงคาแรคเตอร์ไอ้หลูสปอนเซอร์ริบาริญาริเนี่ยโหมาไอ้หลูตลอดชุบแต่ดูสรเอาอ่ะไมค์เดบอ challenge เปบ่เนาะเออแคสติ้งมาง่า try จิมั้ยค่ะจู้ซ่าจิมั้ยဆိုပြီးတော့တခါလောက်လိုက်တယ်လောက်လိုက်ပဲဒါပေမဲ့အစိုးဆုံးအခန်းကတော့အဲ့ဇော်ရဲထိုက်ဆိုရဲတယောက်နဲ့အဲ့ row ရဲ့အခန်းနန်းကြောင့်အဲ့လိုလေ row ရဲ့အခန်းနေရာနန်းတော့အရင်ရင်တုံးရတဲ့အခန်းနေကြီးစားပြီတိကျုပ်သိရှိတယ်နော်ဆိုနေ့ရက်စလုံးရတဲ့ row ရဲ့အခန်းဆိုရင်တုံးပြီးရရတယ်ဆိုတဲ့ကြောင့်မလို့အရင်ကိုကြည့်ချင်နေပါပြီပြောကိုကောင်းအောင်ရောအရင်ချိုးခါစိတ်သက်တုံးရတယ်ဒါပါထားရဆိုတဲ့ကြောင့်မလို့အဲ့တော့ character လေးရဲ့အခု character လေးဘယ်လိုမျိုးကွာခြားသွားလဲနောက်တစ်ခါမှဒီ character တော့ဘယ်လိုမျိုးပြင်ဆင်ခဲ့ရလဲရှိတယ်သိချင်ပါတယ်ဟို character ကဒါတူတူပဲနှစ်ကားလုံးမှာအရှိကမှာကျွန်တော်ကခုနပြောရင်အပြင်မှာကျွန်တော်အပြောမှလာမိုက်တာပြီးခံရတဲ့ကောင်ဒီကောင်ကလည်းအတူတူပဲအပြောပဲရှိတာလုတ်သွားရင်မလုတ်တာအဲ့လိုမျိုးပေါ့နော်ဆော်သွားဆော်သွားတာလည်းပေါ့ဟာတာဟာတာလို့ပေါ့နော်ပုံစံမျိုးပေါ့ဒါပထမဦးဆုံးတာရိုက်ဖူးတာပေါ့ဒီခြူကားစိတ်သားမှာစပြီးတော့ဒီဟာတာကိုစပြီးတော့လုတ်ဖူးတာပေါ့နော်ပုံအပုံမှာဆိုကျွန်တော်အဲ့လိုအရှင်တွေပဲလို့ပေါ့ငီလေးပြောဆိုအကျန်းပေါ့အကျန်းစင်ပေါ့အကျန်းစင်ချောင်းမှာတိုင်းချောစင်ပေါ့သူ့တို့တော့သူ့တို့လိုက်ကြိုက်မှာပေါ့ဘူးကျွန်တော်ကပြဿနာမရှာဘူးတော့လို့ပေါ့နော်ဒါပထမဦးဆုံးတာဒီဟာတာဘက်ရိုက်ရတာပေါ့နော်အဲ့ပြီးတော့ဒီတစ်ခုကလည်းဒီအဲ့လိုပုံစံမျိုးပဲအရှိရအကားနဲ့အတူတူပဲကျွန်တော်ကရိုက်တာစကားတွေပြောနေသူမောနေလားမသိဘူးဟုတ်တယ်နော်နည်းနည်းဘာဖြစ်ကြောင်ဝန်ဝန်အကြတော့ဘလားဆောက်ထဲမှာဆက်မတီကရိုက်တာနဲ့ပေါ့နော်ဒီထဲမှာလဲစနိုးကရိုက်တာဆိုတော့ကရိုက်တာနှစ်ခုအနေနဲ့ဘယ်လိုမျိုးပြောင်းသွားရရှိလဲအဲဒီဟာအတွက်ဘယ်လိုမျိုးပြင်ဆင်ခဲ့ရရရှိသိချင်ပါတယ်ပြောင်းတာပေါ့နော်ဟိုဆက်မတီကရိုက်တာတော့ငါဆိုလို့ရှိရင်လဲအဲ့ကရိုက်တာအရင်ရချင်တာအဲဆက်ဆောက်ဝင်သွားတော့ငါနင်းဆက်လောက်ခိုင်းမှာအရင်ကြောက်တာဘာလို့လဲဆိုတော့နင်းဆက်အေးအေးလေးဆိုတော့ငါအဲ့ကရိုက်တာမရကြောင်ငါဆက်မတီရအရင်ကောင်းပါပဲဆိုဝင်သွားသားချင်းမှာဆက်မတီလောက်ခိုင်းတော့ဆက်မတီရသွားတယ်အော်အဲ့နောက်စီယူတစ်ခုကြောက်ရတယ်။အော်ငါ့ကိုဒါကန်နေဘလက်ကဆမ်မဒီအဖြစ်လုတ်ပေးထားပါတော့။ငါဘာကိုက်တာပဲရရငါထပ်တော့ရိုက်ချင်တယ်ဆိုပြီးတော့ပါဝင်လိုက်တော့ဒီစနိုးကိုက်တာပေါ့နော်။စနိုးကိုက်တာကိုပြောပြရလဲအဲ့လိုပဲအရန်ရိုက်ချင်ခဲ့တဲ့ကိုက်တာတစ်ခု။အဲ့လက်တလုံးမှာအရန်ရိုက်ချင်နေတဲ့ကိုက်တာမျိုးဆိုတော့အရန်သဘောကျတယ်။နောက်ခုလုံးကတော့မတူလုံးဝမတူ။တစ်ခုကကြတော့စာချဘူး။ဒါကကြလုံးဝအဲ့လိုလုံးဝသတင်းဘာနေနေသတင်းယူမယ်ဆိုရဲကောင်းပါလေပေါ့။ဒါပါဆိုချောနုငယ်အနေနဲ့ရောဒီဇာတ်ကားတော့ casting ပါသွားပြီးတဲ့အခါမှာဘယ်လိုမျိုး character အတွက်ပြင်ဆင်ခဲ့ရတာလဲ director ကနေပြီးတော့ pre-production တော့ဘယ်လိုမျိုးအဲ character မှုဝင်အောင်ဘယ်လိုမျိုး train ခဲ့ရရှိလဲသိချင်ပါခင်ဗျ။အဓိကညီမအတွေ့အကြုံမရှိသေးရပါတော့အတွေ့အကြုံမရှိသေးတော့အဲ့အပိုင်းလေးမှာတော့ခက်ခဲတယ်ဒါပေမဲ့ချောနှုတ်ငယ်နဲ့အပြင်ကအင်ဂျင်ဖူးနဲ့ကြာတော့အရန်ကြီးရောမကွာဘူးတို့တစ်ခုခုဆိုရင်နည်းနည်းအားငယ်တတ်တယ်ဝမ်းနဲ့လွယ်တယ်ပြင်တငယ်ချင်းတွေဆိုရန်ချစ်တယ်အဲဆိုတော့အဲ့ဒီအတွေ့နဲ့ရစိတ်တွေကတော့အရန်ကြီးအခုအရင်လှုပ်ယူပြီးတော့ပြောင်းလဲရမျိုးတော့မရှိဘူးဒီရိုက်ကူးရေးအတွေ့အကြုံမရှိတဲ့အခါလေးမှာပဲဒီအွန်စင်းမှာအလုံးလုံးတဲ့သူတွေစီရနေပြီးတော့ပညာယူရတဲ့အပိုင်းလေးပဲရှိရပေါ့ဟုတ်ဟုတ်ကဲ့ပါဆိုတော့ဖုံးဝင်ရအနေနဲ့ရောဖြုံးညီကာရိုက်တာတူကအငြိမ်သမားအနေပြီးတော့ဒီမျိုးလှုပ်ပြီးရောက်ရခဲ့ရတဲ့သူအနေနဲ့တရုပ်ဆောင်ရတယ်ဆိုတော့တခြားသူတွေ inspire လုပ်ရတယ်ရှိရင်နောက်ပြီးတော့တခြားအနေနဲ့ရောပေါ့နော်ဘယ်လိုမျိုး director တွေကနေပြီး training ပေးခဲ့ရရှိလဲမသိခင်ဗျအဲတချို့တော့ action နေဆိုရင်ကျွန်တော်လိုရာရှိကျွန်တော်ပြောပြပေးပြောပြပေးရင်ကျွန်တော်အဲ့အတိုင်းလိုက်လေ့ကျင့်လိုက်အပြင်မှာလေ့ကျင့်လေ့ကျင့်ပြီးတော့မှအဲ့ဟာကိုတကယ် on set ပေါ်ရောက်ရင်လောက်တာရှိတယ်။ဟုတ်ဟုတ်ကျွန်တော်ကိုယ်တိုင်အဲထူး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 လိုက်တင်ရတာအဲ့ပြရန်ခတ်တာကျွန်တော်လုံးဝမပြတော့ကျွန်တော်အဖြူလေးအဖြူလေးအပြားလို့အဖြူလေးဟုတ်မက်ကီအနေနဲ့ဟောဒါပထမအဆုံးတရုပ်ဆောင်ရတဲ့အတွက်ကြောင့်မလို့ဘယ်လိုမျိုးပြင်ဆင်ခဲ့ရရရှိလဲဘယ်လောက်ကြောင်ရင်ခုန်စိတ်လှုပ်ရှားနေလဲသိချင်ပါခင်ဗျ series မရိုက်ခင်တော့က series မရိုက်ခင်တော့ကတော့ပြောမယ်ဆိုရင်တော့ကေကကြတော့စားရိုက်မယ်လို့ပြောကြတဲ့ကလာပြောကြတဲ့ကအဲကေအတွက်ကကိုယ့်ရဲ့အပြင်ကာရိုက်တာပဲတကယ်အပြင်ကာရိုက်တာပဲတထက်တည်းပဲဘယ်အချိန်မှရင်ခုန်တာလဲဆိုတော့ငါ့ရဲ့ပုံစံပဲငါတယောက်ဆောင်ရတာဖြစ်တဲ့အတွက်ဆိုပြဿနာမရှိဘူးဆိုပြဿနာပါလေဆိုစတဲ့ရတဲ့အချိန်မှာပြဿနာတွေတက်ကုန်မှာလဲဆိုတော့ကိုကအစာမတက်ချင်တဲ့သူကဒါပေမဲ့တချို့စကားလုံးလေးတွေကကိုနဲ့နည်းနည်းစိတ်နေရလေးဆိုလို့ရှိရင်ဥမာကိုကမီဒီယာအလုပ်ဆိုအဲမဲ့ဟိုစနိုးလေးဆိုလို့ရှိရင်ကိုအရင်တော့လုပ်ခဲ့တဲ့ character တကယ်တော့ကိုအရင်တော့ကိုရဲ့ငယ်ဘဝဆိုရင်စနိုးရဲ့ဘဝကိုရဲ့ငယ်ဘဝအစစ်မှန်စနိုးတရုပ်ဆောင်နေရာကြည့်ရင်းနဲ့ကိုတခါလေးကြာရင်လေဟိုဇံဝင်သွားတယ်တိလားစနိုးကိုကြည့်ပြီးတော့လေ
သူကစာရီအရင်ရပြီးတော့အရင်တာဝန်ကျေတဲ့ကလေးလေးအရင်တော်တယ်ဒီကောင်မလေးကိုနဲ့ကိုနဲ့သူနဲ့အမြဲတွဲရတာ哦စနိုးရေဆိုရင်စနိုးကအကုန်လုံးရနေပြီဒီမှာမသဲမှရကတော့နော်ခဏလေးနော်ခဏလေးပါနော်အဲ့လိုမျိုးခဏခဏကွာသည်လားဆိုစနိုးကိုကြည့်တိုင်းကိုယ့်ရဲ့ငငယ်တော့ကဟိုအနေထားကိုအရင်ပြန်မြင်ရတယ်ဘာလို့ဒီထဲမှာပြောင်းလဲသွားတာဆိုလို့ကိုကမီဒီယာတိုက်ပိုင်ရှင်တထေးမိုင်ပြောင်းဖြစ်သွားပါဘာအိမ်မတဲရအိမ်မတဲကေတီခံဝဲအိမ်မတဲရဘောကလေးကိုတော့ဒီစကားမှာရတယ်ပေါ့ဒါပေမဲ့တကယ်မြင်ရတဲ့အဲကိုရဲ့စိတ်လှုပ်ရှားမှုကိုပြောပါဆိုရင်စနိုးရဲ့ပုံမှန်တန်လေးကဒါမက်ကီရဲ့ငေဘောရဲ့အရေးကလေးပဲတကယ်အဲ့ဒါအမှတ်တရပဲဒီကမှာအကြိုက်ဆုံးဇက်ဝင်ခန်းရှိရဲဆိုရင်ကိုပါတဲ့အကြိုက်ဆုံးဇက်ဝင်ခန်းရှိရဲဆိုဘယ်အခန်းဖြစ်မလဲကိုကွန်အော်မက်ကီနဲ့ကို6တက်နေတဲ့အခန်းလေးပေါ့နော်ပြောလဲပြောလို့ပါရေးလဲပြောသူစားမလို့မှားလားတော့ကျွန်တော်ကလည်းဗိုက်စာလို့အဲသူပြောလို့ကောင်းမှာအဲ့ဒါ။ဗျာတကယ်လည်းပြန်မှာဗိုက်စာလေ။တကယ်လို့စားအဲ့တော့ဘာကြီးစားလိုက်တာဒီလား။ဟုတ်ဒီနဲ့သူလာတော့ကျွန်တော်အဲ့လိုတော့ဖိပိတ်နေတာပေါ့။အဲ့တော့သူကျွန်တော်နှက်တော့မြင်ပြီလား။ဟုတ်မသိဘူးဟာ။စားလိုက်ကုန်တော့မယ်။နေ့နေမှာစားလိုက်တော့ဗော။ဘလို့ဦးကြောင်ကြားနဲ့လာတွေ့နေလည်းမသိဘူး။လုတ်တွေရှုပ်နေရောဗိုက်ရမ်းစာနေပါတယ်ဆိုမှပဲဟဲ့မလေးတေတော့မယ်တဲမာနေကောင်းပါလေအဲ့ဒါလေဒီဘက်ကဒါစုံတွဲဆိုတော့အကြောင်းပြောအတူတူတွဲပြီးတော့တေုပ်ဆောင်ရယ်ကိုကုန်းနဲ့အမှတ်တရတွေရောရှင်ပြောပြပါခင်ဗျဆန္ဒတော်ကလေဟိုကညီမလေးပြောသလိုပေါ့ချစ်တဲ့ခံရိုက်တဲ့ငါသူကမြန်ကိုချစ်ရှာရယ်တကယ်ချစ်ရှာပါတယ်မာမာမာဒါပေမဲ့ချစ်တဲ့ခံရိုက်ပြီဆိုရင်ဒီယုံကလမ်းမဟုတ်ပန်းနေတယ်ကျွန်တော်ကဟိုရှင်းမှန်တာအမောက်ဟိုဘယ်လိုမှာဒိတ်လည်းမပြောချင်ဘူးကျွန်တော်ကစကားအရေးကလေးတန်းပြီးတော့သူမှုကိုဟိုဖြစ်အောင်ဗောနော်ဟိုဟိုရှင်းမှန်ရယ်ဆိုရိုက်လို့တာမဟုတ်တော့ကျွန်တော်မှုသွင်းမရတာအမားလို့သူမားရဲ့ဟိုပုံလေးတွေကိုဒီလိုစစ်ပြီးတော့ကျွန်တော်ကဘယ်လိုစိတ်ထည့်တယ်သူ့ကိုချစ်အောင်လို့ကျွန်တော်ကချစ်တတ်အောင်လို့သင်ပေးတာအာငါရင်ကလည်းရှင်းမှန်မရကျမနှစ်ဖို့လောက်ပဲကြောင်းတယ်ဟိုတော့ဒါကိုပြောပြတာပါဟာတော့ပြောပြတာအဲ့လိုမျိုးသူဟုတ်အဲဒီဘက်ကရော script ဖတ်တော့ဟာအမှတ်တရရှိသေးလားမသိခင်ဗျာ script တွေဖတ်တော့ပထမအဆုံးဒါ series မှာတရုပ်ဆောင်ရတဲ့နှစ်ယောက်ကော script ဖတ်တော့အမှတ်တရ script reading မှာမမရရအဲကျွန်တော်မမရရအဖြစ်ဖြစ်တခုဟုတ်သူလည်းအဝေးမုံတယ်သူလည်းမုံတယ်သူလည်းမြင်မှန်တယ်ကျွန်တော်လည်းမြင်မှန်တယ်ဒီမှာမြင်မှန်မတက်လားဟုတ်ကဲ့မှန်တယ်မြင်းချောင်းဆောင်ခါမြင်းချောင်းတော့အဲအဲ့ချိန်မှာအဲ script ကအပြိုင်ဖတ်ပြီးနှစ်ယောက်ကပြောနေတာနှစ်ယောက်လုံးအဲ့လိုမြင်မှန်လေမမြင်အောင်ဟဲ့လေတယောက်ယောက်တော့မြင်မှန်ချွတ်ရမယ်ဆိုတော့နှစ်ယောက်လုံးချွတ်ပြီးကြည့်လိုက်အချိန်မှာသူ့ကိုမြင်မှန်ချွတ်ခိုင်းပြီးကျွန်တော်ကဝတ်ခိုင်းတာအဲ့ကျွန်တော်မြင်မှန်နဲ့အထာကျလို့ထင်တယ်ဟုတ်တယ်မလားဟုတ်ပါတယ်ဟုတ်ပါတော့အဲ့ဒါတော့ကျွန်တော်မှတ်မိရဗျအဲ့လို script ဖတ်ရင်းနဲ့အဲ့အမှတ်တရလေးဖြစ်ခဲ့တာမှတ်မိဘာလို့လဲ manager နှစ်ယောက်ကပုံစံလဲတူတယ်အဲ့လိုပြောမယ်လွယ်လဲတူတယ်ပုံစံမျိုးလေးခံစားရတယ်ဟုတ်ကဲ့ပါအင်ဂျင်ဘူးအနေနဲ့ရော script ဖတ်တော့အမှတ်တရဒါမှမဟုတ်ရိုက်ကူးရေး pre-production တော့အမှတ်တရရှိလားမသိခင်ဗျာ pre-production တော့ကအမှတ်တရဆိုတီမိုတင်ပေးရတယ်ပေါ့ဟုတ်ဟုတ်တီမိုကကြတော့အများကြီးအဲ့လိုမျိုးထုတ်မပြောတတ်ပေမဲ့တီမိုပြောရတဲ့စကားတခွန်းကတခွန်းဆိုညီမတို့အတွက်အရင်ကြိုးရှိရဲအဲ့ဒါဒီအမှဲရဖြစ်တယ်ဟုတ်ဟုတ်ကဲ့ပါဆိုတော့ဒီဘက်မှာဆိုရင်လဲဒါ senior character တွေနဲ့တယောက်ဆောင်ရတဲ့အခန်းတွေပါတယ်ဆိုတဲ့အကြောင်းမလို့ senior တွေနဲ့ပတ်သက်ပြီးတော့အမှတ်တရအခန်းလေးရှိရယ်ဆိုရင်ပြောပြပါခဗျ။ဟုတ်ပါလေအတိအကတော့ဒီဆက်ကားမှာကဦးမင်းဦးနဲ့ဆောင်ရတဲ့အစင်ပုံများွားတဲ့အချိန်မှာဦးမင်းဦးကအဲတကယ်ဟိုဟိုကိုယ့်ရဲ့ဦးလေးလိုမျိုးအကိုလိုမျိုးပြီးတော့တကယ်ဟိုဗောဆရာလိုမျိုးပေါ့နော်။သူကလည်းအဲ့လိုပေါ့ဟိုညီမကိုအားပေးရယ်။အမှန်တိုင်းပြောရင်ဒီအနုပညာအလုံးနဲ့ပတ်သက်ပြီးတော့ဟိုအားပေးရဲ့လူတွေရဲ့စကားဆိုရင်ညီမအရင်တတ်မှုထားတယ်လေ။ညီမကိုယ်တိုင်လည်းဝါသနာရင်ပါတာ哦။အာသူကိုယ်တိုင်ကဟိုသိချာတင်ပြီးရယ်ပြီးတော့အမှန်တမ်းပြောရင်ဟိုစီနီယာတော်မှအမှန်တမ်းပြောရင်ဒါတကယ်ကိုစီနီယာကြီးလေတကယ်ထက်ဆက်အကယ်ဒမီဟုတ်တယ်အားကြောင့်လို့အရင်ကြောက်တယ်အဲ့လိုမထီရဲမကရဲအဲ့ဒါကိုသိရမလားအတင်းအဲ့လိုမူးဝင်အောင်စကားတွေပြောပြရတယ်သင်ပြရတယ်ပြီးရင်အိုင်းအားသလိုဟိုအဓိကဟိုရှူတင်မှာသိချာတွေသင်ပြီးတော့အဲ့မှာကိုကလည်းဘာဖြစ်လဲဆိုတော့ဩသိရမလားဒီကာရက်တာကလက်ခံပြိုင်ကအကောင်းဆုံးလုပ်မယ်ပြီးတော့ဟိုကိုတင်ပြရလူလဲဟိုဘောနော်မျက်နှာမပြတ်ရအောင်ကိုတေချာလုပ်မယ်ဆိုပြီးတော့အဲ့လိုလုပ်တာဗောနော်ဟုတ်ဆိုတော့ဒီ series ထဲမှာကိုပါတဲ့အကြိုက်ဆုံးစင်းဆိုရောပထမဆုံးပြရတဲ့ဟိုဗာလဲ coffee ဆိုင်မှာ coffee ဝယ်ရဲစင်းဟုတ်အဲ့ဒါမှာဆိုရင်ပြရခက်ရတယ်ဒီကိုဖြူညီပြောသလိုပဲညီမလည်းပြရမခက်တော့ဘူးအဲ့နေ့ကအဲ့စင်ကိုပထမဆုံးစင်းအဲ့နေ့ရဲ့ပထမဆုံးစင်းရိုက်တာဗောဒါပေမဲ့စနစ်နေ့လေကြမှာပဲပြီးရ
တော်တော်လေးလေးရိုက်လိုက်ရတယ်အကုန်လုံးကလည်းတော်စိတ်ရှိပြီးရယ်ညီမမရလို့ပြရမခတ်တလို့ဆိုပြီးတော့အဲ့ရှိမှလည်းတော်တော်ပြေးလိုက်ရသေးတယ်ဟိုဥစားပြေးခိုင်းတာဟိုမောနေမှုရအောင်ဟုတ်တယ်ဟုတ်တယ်တက်တိုင်းမှာငါကောက်ငါကောက်ပဲ exercise လုပ်လဲရဝဝမ်းအောင်အမှတ်တရကိုအကြိုက်ဆုံးစင်းတော့အမှတ်တရစင်းတော့အကြိုက်ဆုံးစင်း hints လေးပြောခဲ့လဲရတယ်အဲ့တရင်လိုက်ယူနေပါတော့เนาะ dev side ဘက်ကဟာဆိုရင်အဲ့ဟာလုံးမရရင်ကိုပြော့အဲ့စင်းနေတယုတ်ဆောင်နေရင်ဟုတ်ဒီဘက်အချမ်းမှာဒါဇုံတွဲအနေနဲ့တယုတ်ဆောင်ရတဲ့စင်းနေပါတယ်ဆိုတော့အဲတယောက်တစ်ယောက်ဘလို့အပေးယူတွေမျှအောင်လုပ်ခဲ့လဲနောက်ပြီးတဲ့အခါမှာကိုယ်အကြိုက်ဆုံးဟိုစင်းရှိရဲဆိုပြောပြပါဦးဒီကဟိုမပိုးနဲ့ထိတ်တိုက်စုံတဲ့စင်းပေါ့နော်မပိုးကိုတွေးရတဲ့အဲ့မူးအဲ့မူးတွေဆိုရင်ဘာလောက်ကလဲဆိုတော့ညီမအမုန်းဆုံးလူလိုက်ရှာငါဘာလို့မုံလဲငါဘာလို့မုံလဲဘာလို့ဆိုမပိုးလုံးဝမုံလို့မရအောင်လေဘာလို့မရလဲဆိုတော့အမပိုးနဲ့ကိုယ်နဲ့ကလည်းအဲ့လိုဟိုဘယ်လိုပြောမလဲသူ့ပုံစံကလည်းဟိုအရင် girlie ဖြစ်တဲ့ type လေးဆိုတော့လေအဲသဘောကျတာလေသဘောကျတော့အဲ့လိုမုံလို့မရတော့အဲ့နဲ့ဘာဖြစ်လဲဆိုတော့မပိုးကိုသူ့ဘက်သူနားနေတဲ့ချိန်ကျရင်သူ့မပြောတိတ်တိတ်လေးနောက်ကနေချောင်းမသူ့ကြည့်နေစိုက်ကြည့်စိုက်ကြည့်စိုက်ကြည့်ပြီးတော့အမ်မူးရပြီဆိုရင်ဒီမှာဟိုဟာဖြစ်သွားတာပဲဟုတ်ကဲ့ပါဒါကင်မရာနောက်ွယ်ကနေပြီးတော့စူးစမ်းအားထုတ်ရတယ်ဆိုတော့ဒါပြည်သက်တွေအနေနဲ့လည်းဒါတည်တင်တယ်เนาะဘယ်လောက်ထိစူးစမ်းရလဲဘယ်လောက်ထိအမှတ်တရရှိခဲ့လဲဆိုတော့ကျွန်တော်တို့ဂျင်းတဲ့ကျွေရဲ့ကျဲဇလန်တွေအကြတော့ဒါအဲဝါရန်ရုပ်ဆောင်တွေရောထက်ဆင်အကယ်ဒမီတရုပ်ဆောင်တွေကပါဝင်တာရောပြီးတဲ့အခါမှာဒီတရုပ်ဆောင်တွေရဲ့စူးစမ်းအားထုတ်မှုတွေနဲ့အတူတူမီဒီယာရဲ့ပံ့ပိုးမှုတွေလည်းပါတယ်ဟိုပြည်သက်တွေရဲ့ဒါအားပေးမှုနဲ့အတူတူတော်တော်လေးအောင်မြင်တဲ့ series ပေါ့เนาะဆိုတော့ဟိုဘေးနာပတ်ဝန်းကျင်ပေါ့เนาะမိသားစုတွေအဲဆွေမျိုးတွေပြည်သက်တွေတကယ်ချင်းနေစီကနေပြီးဘယ်လိုမျိုးတုံ့ပြန်မှုတွေရခဲ့လဲဘယ်လိုအားပေးမှုတွေရခဲ့လဲသိချင်ပါတယ်ဟုတ်ကောင်အပြစ်ပါဟုတ်အပြင်မှာဖြစ်နေရတဲ့တို့ကမသိရင်ဟိုထိုးရိုက်ထားတယ်ပေါ့နော်အပြင်မှာအခုဆိုတာမီဒီယာကလည်းမီဒီယာအကြောင်းဖန်လည်းဖန်လည်းခုနမက်ကြီးပြောသလိုပေါ့နော်လေးခုလာကနလေးခုအဲ့ဒါလေးကိုတို့ဟိုရိုက်ပြနေတဲ့ပုံစံမျိုးအဲ့လိုမျိုးတို့မြင်နေပေါ့အဲ့လိုမျိုးကြားပါတယ်ဟုတ်အဓိကတော့ဒီကားလေးမှာပေးခြင်းတဲ့ message လေးတွေကိုတော်တော်များတော့ပုံစံတစ်မျိုးစီရကြတာပေါ့နော်ဥပမာအာလာပြောတဲ့သူတွေမှာမျိုးစုံရှိရပေါ့နော်ကို character ကိုပြောတဲ့သူလည်းရှိတခြား character ကိုပြောတဲ့သူလည်းရှိရဒါမှမဟုတ်ကြည့်တဲ့သူတွေထဲမှာဟိုကိုရီပေးခြင်းတဲ့ message လေးရောက်နေတာဖြစ်တဲ့အတွက်ကြောင့်တော့ဟိုဒီကားလေးကအလုံးရဲ့စိတ်ထဲမှာရှိနေတယ်လို့ထင်တာပေါ့နော်ပထမဆုံးပြောတာတော့ကျွန်တော်ဒီ Canon Black နဲ့ Pro ရိုက်တဲ့အတွက်ကြောင့်သူလည်းဟိုပြောဝမ်းသာပါဝမ်းသာရတယ်ပေါ့ဟုတ်ဘာလို့ဆိုတော့ဟိုတကယ်ချင်းတွေကလည်းဒီလုံနေပေတည်းရရှိမယ်သူတွေလည်းသူတို့အလုပ်သူတို့လုပ်နေကြတဲ့အတွက်ကြောင့်ဟိုကျွန်တော်ဒီဟာနဲ့အရင်ဆုံး join မိတယ်အဲ့ဒီ join တဲ့ကြောင့်သူကသူကဝမ်းသာမိတယ်ပေါ့သူတို့လည်းဟိုအကုန်ယူတယ်ပေါ့ဆိုတော့ဒီဘက်ကရောဘေးနာတကယ်ချင်းနေမိသားတွေတကယ်ချင်းနေဟိုသွေမျိုးမေမေရောပါပြောသေးလဲအဲမေမေရအရင်ဒီကားကြတော့ဟိုသူကဘလဘလာဆောက်ဒီ Canon Plus နဲ့တွေ့ရတဲ့အချိန်ကျမှသူကဘာဖြစ်လဲဆိုတော့နိုင်ရဲ့အမှုပညာကိုအဲ့လိုအဲ့လက်ခံလာပါဘောနော်လက်ခံလာပြီးအဲဒီဘလာဆောင်းထဲမှာဆိုလဲတငယ်ချင်းသူတို့တွေနဲ့ဘောနော်ဝမ်နိုးနဲ့စုံတော့อ่ะဆိုလဲဘာဖြစ်လဲဆိုဟဲ့နင်းနဲ့အကောင်မလေးနဲ့မတည့်ဘူးလားဟဲ့အပြင်းမတည့်အပြင်းမတည့်ရဘောတဲ့မလားအဲ့တော့အဲ့လိုတော့ပြောရပြတငယ်ချင်းနေရောအဲ့လိုဘောဟိုတခြားအဲ့လိုနန်းရဲ့စကားကိုကြည့်ချင်တယ်အဲ့တချို့ fan တွေဆိုလဲလာပြောရနန်းအဲ့လိုအားပေးရကြောင်းနန်းလဲဟိုဘောနော်နောက်ထပ်စကားတွေလဲအဲ့လိုကြည့်ပေးဖို့ဘောနော်ပြီးတော့ဒီရှင်နဲ့ကျွေရဲ့ကျင်ကိုကြည့်ပေးပါပြီးတော့အကုန်လုံးဒီပေါ့နော်ဒီအဖွဲ့သားရေအကုန်လုံးကလည်းစူးစမ်းထားတဲ့ဒီ setting သမားလူတွေရောအကုန်လုံးပေါ့နော်ဒီ production ကလူတွေရောအကုန်လုံးဟိုပေါ့နော်အရန်ပင်ပန်းတဲ့ဒီကားလေးပါကြည့်ရတိုင်မိုးရှိမယ်လို့ထင်ပါရယ်ပေါ့နော်အဓိကဝယ်ပြီးကြည့်ကြပါဟုတ်ပါတည့်ရဝင်ရုပ်တန်လိုက်တည့်ရဝင်ရုပ်တန်လိုက်ကြည့်ဒီဘက်ကအင်ဂျင်ဖူးအနေနဲ့ဟာဒါတငယ်ချင်းကနေပြီးတော့လဲ rock cover မှာလာပြီးအားပေးထားတယ်ပေါ့နော်ဆိုတော့အဲမိဘတွေဆွေမျိုးတွေဘေးနားတငယ်ချင်းတွေကနေပြီးတော့ဘယ်လိုမျိုးတုံ့ပြန်မှုတွေအားပေးမှုတွေရခဲ့လဲသိချင်ပါတယ်အဲတငယ်ချင်းတွေကိုရောပြီးတော့တကူတကဆက်ဝယ်ပြီးတော့ပဲဖြစ်ဖြစ်အဲဖုန်းနဲ့ဖုန်း application ကနေဝယ်ပြီးတော့ပဲဖြစ်ဖြစ်ကြည့်ပေးကြတဲ့သူတွေကိုလည်းအရင်ကျေးဇူးတင်ပါတယ်လို့ညီမပြောချင်ပါတယ်အဲပြီးတော့တငယ်ချင်းတွေကတော့ပထမဆုံးအစ်တတယောက်နေနဲ့အရင်ကြီးစိမ့်မနေဘူးပေါ့အဲအဲ့လိုမျိုးလေးပြောရတော့ကြားရအောင်ပြန်ပြီး response ရအောင်เนาะတငယ်ချင်းတယောက်ဆိုရင်ဒါ record ပတ်မှာအထီလာပြီးတော့အားပေးရဲ့ဟုတ်โอเคပါဆိုနောက်တစ်အနေနဲ့ဝဝမ်းอ่ะရောဝမ်းဇက်ကားတကားဆိုရင်အဲ့လိုပြနေတော့တိတ်ပြီးပြောလို့မရှိဘူးလားပြောရဲဆိုလို့ရှင်အာနောက်ပိုင်းပူကောင်းမှာကြည်အောင်တော့အားပေးတော့အာဒါကိုဆွေမျိုးပဲဖြစ်ဖြစ်ဒါတငယ်ချင်းပဲဖြစ်ဖြစ်အပြင်အားပေးရသူပဲဖြစ်ဖြစ်ပေါ့နော်ဟိုနည်းနည်းလေးပြောလိုက်ရင်ကိုကအရန်ပြောပြချင်တဲ့သူဆိုတော့ပေါ်သွားမှာအရန်ကြောက်တယ်အာပြီးလို့ရှင်နောက်ပိုင်းကိုကဘာလိုအောင်မှာလဲအဲ့လိုမျိုးပို့ပေါ့နော်ကိုလည်းဘလို့တရုတ်ဆောင်လဲလေတချို့နေရာမှာလိုရည်ပို့ရည်လဲရှိခဲ့တော့အမြဲတမ်းအဲ့လိုဇက်ကားပြီးရောမှာအဲ့လိုအကုန်ပြန်ဆွေးနွေးလေးရှိရပေါ့နော်အခုဆိုလို့ရှင်လဲလာပြောရဲဆိုအာကြည်
ုံတော့နောက်ပိုင်းကျရင်ဘလို့ဘလို့လာမှာကောင်းမှာအလောလောဆယ်တော့အလောက်ပဲအလောစကားတကားပြီးဆိုလို့ရှိရင်တော့ဘယ်အပိုင်းမှာဘသူကတော့ဘလို့ကိုယ်ကြိုက်တာပဲမဟုတ်ပေါ့နော်ဘသူဆိုရင်ဘလို့ကောင်းရဟုတ်တယ်နော်အမြဲတမ်းအလောအတိအကုန်လုံးပြန်ဆွေးနွေးရဲ့အချင်းရှိရဲ့အရင်ကမိုက်ပါတယ်အင်းကတော်တော်လေး supportive ဖြစ်တော့တော်တော်လေးကြားရလဲဝမ်းသာပါတယ်ခင်ဗျာဟုတ်ဆိုတော့ဖုန်းရင်ကအနေနဲ့ရောဘေးနာတငယ်ချင်းတွေကိုယ့်ရဲ့ဒါအဖွဲလိုက်ကြီးအရင်တော့ကလုပ်ခဲ့ group လည်းရှိရယ်ဆိုတော့သူတို့စီကနေဘယ်လို respond တွေရခဲ့လဲအင်းကမိဘတွေဆွေမျိုးတွေကနေပြီးတော့ဘယ်လိုမျိုးတုံ့ပြန်မှုတွေအားပေးမှုတွေရခဲ့လဲသိချင်ပါတယ်ခင်ဗျာအထူးသဖြင့်တော့ကျွန်တော်အင်းရောဟုတ်အင်းရကျွန်တော်ကဒီအင်းမြန်လောကကိုအရင်ဆုံး dancer လုပ်ပြီးရောက်လာကျွန်တော်10နှစ်ရှိပြီဒီထဲမှာအဲ့ရနေတက်လာပြီအဲ့ online မှာဒီ group night ဗီဒီယိုရိုက်ကြရဲကျွန်တော်တယ်လီပြဆက်ဆွေးရိုက်ရရိုက်တော့အဲ့ဒီတကယ်ချင်းတယ်ဝမ်းတောင်ရအပရီရှေးလုပ်တယ်မင်းကောင်းလဲဆက်သွားတော့လဲအဲ့လိုတွန်းတယ်မင်းတို့အကုန်လုံးလဲသွားမင်းရောက်နေလောက်တော့အဲ့လိုမျိုးပြောတယ်ပြီးတော့တခြားတကယ်ချင်းတွေဆိုရင်လဲအဲ့လိုလမ်းမတွေ့ရင်ကျွန်တော် nickname ကိုမခေါ်တော့ဒါဒီပြောညိအဲ့လိုအဲ့လိုခေါ်တာဟုတ်အဲ့လိုမျိုးရှိရင်အိမ်မှာကျတော့မင်းနဲ့မင်းကတောင်းလျှောက်နေ့စဉ်နေ့တိုင်းလွတ်တမျှအပိုင်းအကုန်ထိုင်ကြည့်ရသူတို့ကအားပေးဆုံးပဲပြီးတော့ဟိုဒီကျင်းနေကြည့်ရိုက်ပြီးလွင်ပြီးနောက်မှာအဲ fan group တွေပါလေပေါ်လာဟုတ်ကဲ့ပါကျေးဇူးများပဲတင်ပါတယ်ဒီနေ့ကျွန်တော်တို့ဖန်တီးသူတို့အမှတ်တရအစီအစဉ်ကိုလာပေးတဲ့အတွက်ကျွန်တော်တို့ဖန်တီးသူတို့အမှတ်တရအစီအစဉ်ကတော့လောက်ပါပဲဆိုတော့နောက်ထပ်အပိုင်းတွေလည်းကျွန်တော်တို့ဒါဆက်ပြီးတော့ရှိသေးတဲ့အတွက်ကြောင့်မို့လို့နောက်ထပ်အပိုင်းတွေကိုလည်းအားပေးကြည့်ရှုဖို့ပြောချင်ပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ဒီနေ့ talk show အစီအစဉ်မှာကျွန်တော်တို့ဒါ furniture တွေကိုကူညီပံ့ပိုးပေးထားတဲ့ company ရှိပါတယ်ခင်ဗျာ Sweety Home ကနေပြီးတော့ကူညီပံ့ပိုးပေးထားတာဖြစ်ပါတယ်ဆိုတော့ဒီမှာပါဝင်တဲ့ talk show ရဲ့ guest တွေတရုတ်ဆောင်တွေအကုန်လုံး Sweety Home ကနေပြီးတော့လက်ဆောင်ပေးဖို့ရှိပါတယ်ခင်ဗျာလက်ဆောင်လေးโอเคဒီဘက်ကိုတောင်းရကဲဘာကြီးပါလဲကြည့်ပြပါ surprise โอเคပါကျေးဇူးအများကြီးတင်ပါတယ်ဟုတ်โอเคပါကျေးဇူးအများကြီးတင်ပါတယ်โอเคပါဆိုတော့ကျွန်တော်တို့ဒါ Canada Plus ရဲ့ဒါ Power ကြည့်ရဲ့ကြည့်ရဲ့โอเคပါဒီကလေးเนาะဟုတ်ပါဟုတ်စကောင်းနားထောင်တာပါเนาะဟုတ်ပါတယ်ကြည်လိုက်ဆိုတော့ကြည်ပြတာပါကြည်လိုက်ပါဆိုတော့ကြည်လိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဖန်တီးသူတို့အမှတ်တရအစီအစဉ်ကတော့လောက်ပါပဲ Canada Plus ရဲ့ကိုပိုင်ဖန်တီးမှုဖြစ်တဲ့ကျွန်တော်တို့ရင်သေးချွေရဲ့ကျဲအတွဲတစ်ကတော့ဒါပြသပြီးသွားတဲ့အခါမှာအတွဲနှစ်မှာဘယ်လိုတွေဆက်ဖြစ်မလဲဆိုတာကိုပရိသတ်တွေအနေနဲ့အားပေးကြည့်ရှုဖို့ပို့ပြီးတော့ဒီ Talk Show လေးကိုကြည့်ပြတဲ့အခါမှာပို့ပြီးရင်ခုန်နေမယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်တို့အတွဲနှစ်ကိုဆိုရင်တော့တနင်္လာကနေပြီးတော့တောက်ကြည9နာရီခွဲရနေပြီးတော့စတင်ပြီးတော့ပြသပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဖန်တီးသူတို့အမှတ်တရအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ဒီနေ့အစီအစဉ်ကနေပြီးတော့နှုတ်ဆက်ပြကြခင်ဗျာ Bye bye ကျမအမြင်ရဆိုရင်တော့မေဘိုးကိုဘီဆက်မခန့်သင့်ဘူးလို့ထင်မေဘိုးက brand ambassador ဖြစ်ဖို့ကို LS ကိုဝင်လုံးနေပြီဘာပြောနေလဲ brand ambassador အတွက်ကရော V များဖြစ်နေမလားတဲ့ V ဟုတ်လား V ကတရုတ်ဆောင်တယောက်ရဲ့စောင့်ထင်းရမယ့်ကျင့်ဝတ်တွေစက်ပြီးလေ့လာတင်တယ်လို့ senior တယောက်အနေနဲ့မြင်မိပါတယ်မေဘို V ကိုပြောလိုက်တာ V သိနားမလဲသူပြောရဲ့ပုံကလေး V ကိုနှိမ်တယ်လို့ဖြစ်နေလားဗျမေဘိုးနဲ့ဆရာနဲ့ကဘယ်လိုပတ်သက်နေရလဲငါနဲ့ကိုတတိယနေပါပါပြောအောင်မေဒယ်ဒီကသူ့မွေးနေ့မှာတဲ့တမီးမဘိုးတောင်းတဲ့တောင်းတော့ပါအောင်မမီဒယ်ဒီလည်းကုန်းစရာရရှင်းရှင်းပါဘာ LS ရဲ့ကောင်းပါတယ်ဆိုတဲ့ idea နဲ့ရှိုက်ထားတဲ့ B ရဲ့ top seed နဲ့ဘယ်လိုမှထုတ်ဖို့အဆင်မပြေတော့အားလုံးအချင်းနေဖြစ်ကုန်ဒီကုန်းနဲ့ဒီလိုရဲ့ကိစ္စရိုက်ရိုက်နေနေလေးကိုလည်းလောက်သိကြပါလားရှင်အဲ့ကိစ္စကတမီးရဲ့တတ်တဲ့အစော်ကခံလိုက်ရအောင် B ဘီဘိုးတောင်းမှလည်းမလာတောင်းမှနိုင်ပါဦးဒီအခုလုံးပဲဖြစ်အောင်လို့ V စိတ်ကိုသူစော့ပေးခဲ့ရမှာမဟုတ်ဘူးလားဒါမင်းကိုယ်တိုင်ပြချင်တယ်ငါမယ်လေဟိုထောင်းလို့မရဘူးလေရေးဒါဆက်ရှောင်းဘာမေဘုန်းနဲ့ကိစ္စအပြီးမှာဒီဘုန်းနဲ့တွေ့ရအရင်များလာတော့တို့ရဲ့ဖြစ်မှာငေါ့လာမချင်းချောင်းလဲဆိုရေးတိုင်းတို့တရားဆန္ဒအစီအပြေးရလားမဆင်ကြိုးပါငေါ့မင်းဘီကိုဆဲလာတဲ့အခုကိုပြန်ရုပ်သိမ်းပြီးတော့ဘင်းတိုင်းတော့မင်းပြန်လာတော့မင်းတို့ချင်းချောက်တိုင်းမှာကြောက်မထင်နေအောင်ဟုတ်ပြီဘုလို့လောက်ရတယ်ဗျာစက်ဖို့ကောင်းလိုက်မမေလုံးလည်းတမိမနေနိုင်ဘူးမမေတမိလည်းတမိဘယ်လိုလောက်နိုင်တော့Thank you.
ပုံမှန်စစ်ဆေးအတော့ပေးစရာမလိုပဲ900ကျတဲ့နေအတူတူဟောလိုက်ကြရအောင်